니 아마냐 아롱고 옛날에 노자이야 돼 다시노 노고바도 시세마 조소바디 위세 강세 미나시로 아떼다네 미마 퇴벌라로 아야 아떼노디 피아르킨이 깨문야 니야 피디 베이메노 피치니 피아르킨이 나간노 피디 묘로 피친 D5 아웃라인 요마케야 6 ကောင်းသောမြေတီဟုသောခရစ်တော်၏အရာအလုံးပါဝင်သည့်ကျယ်ဝခြင်းများကိုမှွင့်လော်ဝမ်းမြောက်ခြင်းရလတ်မှာဖျားသခင်၏ကိုယ်ဝိညာဉ်ဖြစ်သည့်ဗိမာန်တော်ဖြစ်ခြင်းနှင့်ဖျားသခင်၏နိုင်ငံတော်ဖြစ်သည့်မြို့တော်တည်ဟုသောအသင်းတော်ဖြစ်လာခြင်းဖြစ်သည်အေဖက်အခန်းကြီး2အငယ်23မှ24ကကြည်ဗိမာန်တော်နှင့်မြို့တော်တည်ရှိတော်မြေတီဖျားသခင်စီမံခဲ့၏အလယ်ဘဟုဖြစ်သည်တဲ့မြေတီ ခရစ်တော်ကိုယ်တော်တိုင်ဖြစ်ပြီးဗိမာန်တော်နှင့်မြို့တော်သည်ခရစ်တော်၏ပြေဝပြည့်စုံခြင်းဖြစ်သောအသင်းတော်ကိုယ်တော်၏ကိုခန္ဓာတော်ဖြစ်သည်အေဖက်အခန်းကြီး1အငယ်23မှ22အေဖက်အခန်းကြီးနှင့်အငယ်23မှ24နှင့်ဗိမာန်တော်သည်ဖျားသခင်ကိုထေရှားရန်အတွက်ဖြစ်ပြီး မြို့တည်ဖျားသခင်၏အဆိုးခြင်းအတွက်ဖြစ်သည်ဣတိမဖျားသခင်၏ထာဝရအကြံစီတော်ကိုပြည့်စုံစေသည်ကဗာဟုခန်းကြီး1အငယ်26ခါခွေကျွန်တော်တို့၏စီဝေးခြင်းအသက်တာ၌ကိုရော့ကိုစူပေါင်းမှုလိုရန်အတွက်နေ့စဉ်အသက်တာ၌ကိုရော့ကိုကျွန်တော်တို့တဦးချင်းဆိုင်ရာမှွင့်လော်ခြင်းရှိတော်အခါဖျားသခင်သည်ကျွန်တော်တို့အလယ်တွင် ရှိတော်မူပြီးကျွန်တော်တို့သည်ကိုရော်၏ကိဝင်ယာနေရာနှင့်ကိုရော်၏နိုင်ငံတော်ဖြစ်ကြသည်တင့်ကျွန်တော်တို့သည်ခရစ်တော်အားဤမြအတိုင်းတာသည့်မှုလော်တော်အခါအတင်းတော်အစည်းအဝေးသည်ဖျားနှင့်ပြည့်နေမည်ဖြစ်ပြီး၎င်း၏လှူဆောင်မှုအလုံးမှာလူတို့ထံဖျားကိုယူဆောင်လာခြင်းနှင့်ပို့လို့ဖြန့်ဖြူးခြင်းဖြစ်လိမ့်မည်ထို့သောဖြင့် သူတို့သည်ဖျားသခင်နှင့်ဖြည့်တွင်းခံရမည်ဖြစ်သည်တစ်ကောခန်းကြီး14အငယ်25နှင့်ကျွန်တော်တို့သည်ခရစ်တော်အားဤမြအတိုင်းတာသည့်မှွင့်လော်တော်အခါကျွန်တော်တို့သည်အချင်းချင်းဝန်ခံမှုရှိလာပြီးခရစ်တော်၏အခွင့်အာဏာသည်လည်းကျွန်တော်တို့အလယ်တွင်ရှိမည်ဖြစ်သည်အေဖက်အခန်းကြီး5အငယ်17အငယ်23တိဘေးအခန်းကြီး5အငယ်5 နနက်ခင်ကျုံမွေးခြင်းကျမ်းပိုင်အေဖက်အခန်းကြီးနှင့်အငယ်23မှ23ထိုသူ၌တတိုက်လုံးသည်အတူတကွဆစ်ဆက်၍တခင်ဖျား၌တန်ရှင်သောပိမှန်တော်အထဲသို့ကြီးထွားလျက်ရှိ၏ထိုသူ၌တင်းတို့သည်လည်းဝိညာဉ်၌ဖျားသခင်၏ကိဝင်ယာနေရာအထဲသို့အတူတကွတိဆောက်ခြင်းခံလျက်ရှိကြ၏အေဖက်အခန်းကြီး5အငယ်23 ခရစ်တော်ကိုကြောက်ရွံ့ခြင်း၌အချင်းချင်းဝန်ခံလျက်နေကြလော။တစ်ပေခန်းကြီး5အငယ်5ထိုများမကအချင်းချင်းတယောက်ကိုတယောက်နှိမ်ချခြင်းခပန်းစီကြလော။တင်စားသောအရာသည်တင်ဖြစ်လာသည်။တင်စားသောအရာဖြင့်တင့်ကိုတည်ရသည်။အမေရိကန်လူတအုပ်သည်အမေရိကဤတဆုံတရားဖြစ်တဲ့ကဲ့သို့ခရစ်ယာန်တအုပ်သည်ခရစ်တော်ဤတဆုံတရားဖြစ်သည်။ ဤနနက်တွင်သူသည်ခရစ်တော်ကိုနည်းနည်းစားကညနေတွင်လည်းခရစ်တော်ကိုနည်းနည်းစားသည်တနေ့ပြီးတနေ့သူသည်ခရစ်တော်ကိုစားသုံးကခရစ်တော်ကိုတောက်သုံးသည်ခရစ်တော်သည်သူအားဖြင့်တဖြည်းဖြည်းစားသုံးကြည်ညက်လာ၍သူနှင့်ရောနောပေါင်းစည်းကာသူနှင့်ခရစ်တော်သည်တလုံးတော်ဝသည်ဖြစ်လာသည်ထို့နောက်သူသည်ထိုကဲ့သို့အသက်ရှင်သည့်အခြားခရစ်ယာန်များနှင့် အတူတကွစီဝေးကြသောအခါသူသည်ခရစ်တော်ကိုယူဆောင်လာ၍ထိုသူတို့သည်လည်းခရစ်တော်ကိုယူဆောင်လာသည်ခရစ်တော်သည်သူတို့အဖို့အရာခတ်သိမ်းဖြစ်သည်ခရစ်တော်သည်သူတို့၏အစေပိုင်းဖြစ်လာသည်သူတို့သွားသည့်နေရာတိုင်းတွင်ခရစ်တော်ကိုယူဆောင်ရမှတပါဘာမျှမတတ်နိုင်ပါသူတို့အတူတကွပြည့်စုံသောအခါခရစ်တော်ကို
ဖျားသခင်ထံပူဇော်ဆက်ကပ်ကြသည်ခရစ်တော်ကိုသူတော်ကဝမ်းမြောက်ကြ၍ခရစ်တော်ကိုပြသကြသည်သူတို့စကားပြောတော်အခါတိုင်းခရစ်တော်ကိုသာကြောက်ထွက်ကြသည်အရာအလုံးမှာခရစ်တော်ဖြစ်သည်ဣတိမာဖျားသခင်၏ကိုယ်ဝန်ရာနေရာဖြစ်သည်ဣတိမာဖျားသခင်၏အိမ်တော်ဖြစ်သည်ဖျားသခင်၏ကိုယ်ဝန်ရာနေရာသည်ဖျားသခင်၏ဘိမ့်မှန်တော်ဖြစ်သည်ကျွန်ုပ်တို့၌ဖျားသခင်၏အိမ်တော်ရှိနေလျှင်ကျွန်ုပ်တို့၌ဖျားသခင်၏မျက်မှောက်တော်ရှိပြီးဖျားသခင်ကိုအစေခံခြင်းရှိသည်။ယနေ့ဖတ်စရာတို့တော်လဲဤဖျားသခင်၏ဘိမ့်မှန်တော်သည်ကြီးမားကျယ်ပြန့်လာဖို့ရန်လိုအပ်သည်၎င်းသည်မိကဲ့သို့ကျယ်ပြန့်လာနိုင်မည်နှင့်၎င်းသည်ဖျားသခင်၏အခွင့်အာဏာတော်ဖြစ်သောခရစ်တော်အားဖြင့်ကြီးမားကျယ်ပြန့်လာရမည်ဖြစ်သည်။ ကျွန်ုပ်တို့သည်ခရစ်တော်ကိုမွင့်လော်ဝမ်းမြောက်ရာအဖြစ်လိုအပ်သည့်တာမကဖျားသခင်၏အခွင့်အာဏာတော်အဖြစ်လည်းခရစ်တော်ကိုလိုအပ်သည်။ဣတိမာအလွန်စစ်မှန်သည်။ဒီနေ့ကျွန်ုပ်သည်အင်းနီးလန်း၌ခရစ်တော်ကိုအတူတကွမွင့်လော်ဝမ်းမြောက်တော်အခါခရစ်တော်၏စစ်မှန်သောအခွင့်အာဏာတော်သည်ကျွန်ုပ်တို့အလယ်၌ရှိကြောင်းကိုပြသခြင်းဖြစ်သည်။ ထိုကဲ့သို့သောမွင့်လော်ဝမ်းမြောက်ခြင်းနှင့်ထိုကဲ့သို့သောမွင့်လော်ဝမ်းမြောက်ခြင်းမှကျွန်ုပ်တို့သည်ဖျားသခင်ကိုအလွန်ဝန်ခံခြင်းရှိသည့်အပြင်အချင်းချင်းလည်းဝန်ခံခြင်းရှိလာမည်ဖြစ်သည်ကျွန်ုပ်တို့သည်ဝန်ခံခြင်းနှင့်ကြေဝနေမည်ဖြစ်သည်ထိုကဲ့သို့သောနိလန့်ဖြင့်ခရစ်တော်ကိုမွင့်လော်ဝမ်းမြောက်ခဲ့ပြီးနောက်ကျွန်ုပ်တို့သည်အချင်းချင်းစကားများယံဖြင့်နိုင်လိမ့်မည်ဟုတင်ယုံကြည်ပါတလားထိုကဲ့သို့သောမွင့်လော်ဝမ်းမြောက်ပြီးမှတယောက်နှင့်တယောက်မုန်းတီးနိုင်လိမ့်မည်ဟုတည်ထင်ပါတလားလုံးဝမဖြစ်နိုင်ပါကျွန်ုပ်တို့သည်ရန်သူကိုတိုက်ခိုက်ရန်စတက်ပုံတံအနေဖြင့်ယက်တီနေရာ၌အချင်းချင်းတယောက်နှင့်တယောက်တိုက်ခိုက်နေမည်ဟုတင်ယုံကြည်ပါတလားထိုကဲ့သို့ဖြစ်နေမည်ဆိုလျှင်၎င်းသည်စတက်မဟုတ်ပေကျွန်ုပ်တို့သည် တမယအဖွဲတဖွဲတို့မဟုတ်လူမိုက်ကိုင်းများဖြစ်နေပြီဆိုလျှင်ထိုကဲ့သို့ဖြစ်နိုင်ပေသည်ဝန်ခံခြင်းမရှိလျှင်စတတ်မဖြစ်နိုင်ပါကျွန်ုပ်တို့သည်ခရစ်တော်ကိုထိုအတိုင်းသာထိမွင့်လျော်ဝမ်းမြောက်နေပြီဆိုလျှင်ကျွန်ုပ်တို့အယောက်စီတိုင်းသည်အချင်းချင်းတယောက်နှင့်တယောက်ဝန်ခံမှုရှိလာမည်ဖြစ်သည်ကျွန်ုပ်တို့၌အခြားနည်းလမ်းမရှိပေစစ်မှန်သောချစ်ခြင်းမေတ္တာသည် ဝန်ခံခြင်း၌ဖြစ်သည်ကျွန်ုပ်တို့သည်အချင်းချင်းတယောက်ကိုတယောက်ဝန်ခံမှုရှိသောအခါကျွန်ုပ်တို့သည်အချင်းချင်းအမှန်တကယ်ချစ်ခင်ကျင်နာကြခြင်းဖြစ်သည်စစ်မှန်သောချစ်ခြင်းမေတ္တာသည်ကျွန်ုပ်၏အကြိုက်ကျွန်ုပ်၏ရွေးချယ်မှုဒို့မဟုတ်ကျွန်ုပ်၏အလိုဆန္ဒတို့၌တည်ရှိခြင်းမဟုတ်ဘဲကျွန်ုပ်၏ဝန်ခံခြင်း၌ဖြစ်သည်ကျွန်ုပ်တို့အလယ်တွင်ဝန်ခံခြင်းရှိမည်ဆိုလျှင်ခရစ
ဖျားတခင်ကိန်းဝင်ရာအိမ်တော်နှင့်ဗိမာန်တော်၏ကြီးမားကျယ်ပြန့်လာခြင်းပင်ဖြစ်သည်ခရစ်တော်၏အခွင့်အာဏာအားဖြင့်အသင်းတော်သည်ဖျားတခင်၏အိမ်တော်ဖြစ်တည်တာမကကိုတော်၏မြို့တော်လည်းဖြစ်သည်ဖျားတခင်၏မျက်မှောက်တော်ရှိနေယုံတာမကဖျားတခင်၏နိုင်ငံတော်နှင့်အခွင့်အာဏာလည်းတည်ရှိနေခြင်းဖြစ်သည်လူများသည်ထိုနေရာသို့ဝင်လာတော့အခါ သူတို့သည်ဖျားတခင်၏မျက်မှောက်တော်ကိုသိမြင်လာမည်သူတို့သည်ဖျားတခင်၏အခွင့်အာဏာကိုသိမြင်လာမည်ဖြစ်သည်သူတို့ကဤနေရာသည်ဖျားတခင်၏အိမ်တော်မျှတာမဟုတ်ဘဲဖျားတခင်၏နိုင်ငံတော်လည်းဖြစ်ကြောင်းကိုပြောဆိုလာမည်ဖြစ်သည်တို့ဖြစ်၍ထိုနေရာတွင်ဗိမာန်တော်နှင့်အတူမြို့တော်သိရှိလာမည်ဖြစ်သည်မြို့တော်နှင့်ဗိမာန်တော်သည်ခရစ်တော်ကို အတိုင်းတာတစ်ခုအထိတွေ့ကြုံခံစားမှွင့်လော်ဝမ်းမြောက်သည့်လူတစုကနိလန္ဒနိုင်ခရစ်တော်နှင့်ယောနောပေါင်းစည်းခြင်းခံရနေရဖြစ်သည်သူတို့ကလာရောက်ကြတော့အခါသူတို့သည်ဖျားသခင်၏ရှေ့တော်တွင်ဖျားသခင်နှင့်အတူတကွခရစ်တော်၌မှွင့်လော်ဝမ်းမြောက်ကြသည်သူတို့အဖို့အရာအားလုံးသည်ခရစ်တော်ပင်ဖြစ်သည်ကျွန်တော်တို့တွင်ထိုကဲ့သို့သောအခြေအနေရှိနေမည်ဆိုလျှင်
ကျွန်ုပ်တို့၌ဘုရားသခင်၏အိမ်တော်နှင့်အတူမြို့တော်လည်းရှိနေမည်ဖြစ်သောကြောင့်သခင်ဘုရားကိုချီးမွမ်းပါသည်ကျွန်ုပ်တို့သည်ဘုရားသခင်၏အိမ်တော်နှင့်ဘုရားသခင်၏နိုင်ငံတော်၌ရှိနေကြခြင်းဖြစ်သည်ကျွန်ုပ်တို့အလယ်တို့ရောက်လာကြတော့သူအားလုံးသည်ဘုရားသခင်၏မျက်မှောက်တော်နှင့်ဘုရားသခင်၏အခွင့်အာဏာကိုတည်မြဲလာမည်ဖြစ်သည်ထိုအခါသူတို့ကဘုရားသခင်သည်ဤနေရာ၌ကိန်းဝတ်နေရုံမျှသာမဟုတ်ဘဲဘုရားသခင်သည်ဤနေရာတွင်အုပ်ဆိုးနေသည်ဟု၍ပြောဆိုကြလိမ့်မည်ဖြစ်သည်ဤနောက်ကဘတော်ကိုနားဆင်ကြည့်ရှုနေကြတော့တန်ရှင်းသူညီကိုညီမများအားလုံးကိုဘုရားသခင်ကောင်းချီးပေးပါစေ Go round night time. When you know you saw.